ဇွန်လ9ရက်နေ့ဒေါ်လန်တီထောင်ကောင်းကျိုးဆောင်ဆောင်ရွက်ချက်ဖြစ်တဲ့ဒီနေ့ဆိုင်20ဖြစ်ဆောင်စခန်းကကျောင်းသားလေးတွေအတွက်ကျွန်တော်လာရောက်ပြရလူတိုင်းပါလေဖြစ်ဆောင်စခန်းကြီးတစ်ခုကကျောင်းသားလေးတွေပေါ့သူတို့မိဘတွေကအကြောင်းတော့မနေထားရတယ်ဆိုတော့တချို့လည်းဆိုင်ရိတ်ကတော့အဆင်ပြေကြအောင်အဆင်ပြေတော့သူတို့တွေအားပြေဝစာနဲ့စာသုံးပြီးစာသင်ခွင့်ရအောင်လို့ကျွန်တော်တို့တွေတော့တဲ့အိတ်ခါတွေလာပို့ပေးတာဖြစ်ပါတယ်ဒီကတော့တို့တွေရိတ်ခါတစ်ခုတည်းတည်ကြလိုရတာမဟုတ်ပါဘူးအာတထောက်ကပစ္စည်းတွေဘလာဆောက်တွေတင်းညွန်းနှန်းတွေလည်းလိုရပါတယ်တလောလည်းဒီလိုအကြောင်းတွေအတွက်ကျွန်တော်တို့ကောင်းမိုးတွေပေါ့အခုလိုတို့ဖြစ်တယ်လို့မိုးထားတယ်ဒီနေ့ဟိုတက်ကယ်ပစ္စည်းတွေကတနှစ်ကြာလာနေအမြအာမိုးယိုလာတယ်ပေါ့မိုးရလာတော့စာတင်တဲ့ခါမှာဒီဆစ်ဆောင်ဖြစ်တဲ့ကြောင့်ခိုင်မာလေးဆောက်လုပ်ထားတာမရှိပါဘူးခုလိုဒဏီတွေမိုးကာတွေနဲ့ရရတော်အကြမ်းတစ်တွေတုံးပြပြီးတော့မိုးကာနိုင်တဲ့ပလတ်စတစ်တွေနဲ့မိုးထားရတာပေါ့ဒါပေမဲ့မိုးရမ်းယူလာတဲ့ခါကျတော့ဟောဒီလိုအပေါက်တွေရှိတဲ့ခါကျတော့တို့မိုးကြီးကြတယ်ပေါ့နော်ကြတော့ကလေးတွေစာတင်လို့အဆင်မပြေဘူးအဲ့တော့ကျွန်တော်ကမိုးကာတွေလည်းခုလိုပေါ့တိုက်ပြီးတော့အုံမိုးပေးတာလည်းလုပ်ပေးထားပါတယ်ဒါမှလုံလုံချုံချုံနဲ့ဒီတစ်နှစ်တာလောက်ပါပါပဲတနေ့တာတော့သူတို့လုံလုံချုံချုံတင်ခွင့်ရတယ်ဆိုရင်ပဲအဲရလာအစီအပြေဘီးလို့သဘောထားပြီးလောက်ရတာပါရှင်းနှစ်ခါတော့အားလုံးကိုကြောင်းကိုမြို့နဲ့ကိုရွာပြန်ခွင့်ရလိမ့်မယ်လို့ယုံကြည်စိတ်နဲ့ဒီနှစ်ကိုအားတင်းပြီးကြော်ဖြတ်ကြအောင်ပါပဲဒီလိုပဲတော်လိုင်းကြီးတစ်ခုမှစနစ်တစ်ခုမှတစ်ခုအခုပြောင်းဟာကြံ့ကြတယ်ပြင်းမှန်းနေဆင်းရဲတယ်ခက်ခဲတယ်ကြမ်းတမ်းတယ်ပိဆက်ဆွလွန်ရမှုတွေများတယ်ရှုပ်ထွေးမှုတွေအစီအီပြည့်နေနေတယ်။ဒါပေမဲ့လူလူခေပြောင်းတော်လိုင်းကြီးကြီးပြီးဆုံးသွားပြီဆိုတာနဲ့အားလုံးဟာခေပြောင်းတော်လိုင်းကြီးကြီးကာလာတော့တဲ့မှာကြုံခဲ့ရတဲ့ပင်မမှုဆင်းရဲမှုဘာမှမမြဲဘူးဆိုတဲ့လောကပေါ်မှာနတ်တအိဆသဘောကိုဆင်ခြင်စောကျော်နိုင်စွမ်းမြန်မာလာမှုနဲ့အတူပြန်လည်တူထောင်တဲ့အချိန်မှာတော့အမားတွေကိုကောင်းစွာသင်ခန်းစာယူနောက်လာမယ့်ခေတ်သစ်စနစ်တဲ့မှာခေဟောင်းစနစ်ဟောင်းကအဖြစ်ဟောင်းအမားဟောင်းနေထပ်မံပြီးတွေးတက်မလောင်းနိုင်မှုအားလုံးဝိုင်းဝန်းကြိုးစားကြမယ်ဆိုရင်ဖြင့်အခုဒီကာလ2021ကစပြီး3နှစ်ကျော်4နှစ်နေပါဖြတ်သန်းလာခဲ့ရတဲ့ဆိုးဝါးတဲ့အနေထိုင်ုံတွေကနေကြော်လွန်တဲ့အီချမ်းသောရေမြောပြည်တော်စုအတွက်စိတ်ခွန်အားလူအင်အားအတွက်တွေနဲ့ဂျူးပန်းကြရမယ်စနစ်တစ်ခုကျွန်တော်တို့ယုံမယ်လို့ရောက်ရှိမယ်လို့ယုံကြည်ပါတယ်